ကိုရိုနာဗိုင်းရပ်စ်ရောဂါကြောင့်တရုတ်နိုင်ငံကိုတင်ပို့နေတဲ့ပေးဆေးနှုန်းတွေကျဆင်းနေပါတယ်။စုချစ်ချစ်ပိုင်းသတင်းပေးပို့ထားပါရရှင်။ကိုရိုနာဗိုင်းရပ်စ်ရောဂါကရက်ကြောင့်တရုတ်နိုင်ငံကိုအဓိကတင်ပို့နေတဲ့ပေးတွေအဝယ်ရပ်တန့်သွားခြင်းမရှိပေမဲ့ဈေးကျဆင်းသွားခဲ့တယ်လို့ပြည်တွင်းပေးဆေးကွက်ကနေသိရပါတယ်။လက်ရှိမှာပြည်တွင်းကတရုတ်အဝယ်တော်တွေအနေနဲ့မန္တလေးပဲဆေးကွက်ကနေပဲဒီစိမ်မြေပဲမြေထောက်ပဲပဲရင်ကြီးစတဲ့ပဲတွေကိုပုံမှန်ဝယ်ယူနေပါတယ်။ဒါပေမဲ့လည်းကိုရိုနာဗိုင်းရပ်စ်ကရက်ကြောင့်ဈေးချဝယ်ယူမှုတွေပြုလုပ်လာတယ်လို့ပဲကုန်တဲ့တအူကဆိုပါတယ်။အကြောင်းဝင်မရဘူးပေးတွေပဲကျပါလား။ဘာကြောင့်ကျရသလဲဆိုအနည်းချုပ်ကတော့ရှင်းရှင်းလေးရဲ့အလွယ်ပြောရရင်ဟိုဘက်ကိုသူတို့ဟိုဘက်ကဝယ်နေတဲ့ဝယ်ကြီးကျတာတဲ့အတွက်ဒီဘက်ကဈေးတွေကတောက်လျှောက်ကျဆင်းလာ။နောက်တစ်ချက်ကပြောတယ်တိုင်းနေကိုဟောပါတယ်နိုင်ငံခြားဧည့်သည်တွေမဝင်ရဘူးလားဆိုတော့အကူတိုင်းနေကိုမိကြတယ်မဟုတ်ဘူးကျော်ဆိုရှင်းရှင်းလေးရဲ့အသေးစားရေအကုန်လုံးပဲတရုတ်ကလားမမဘာမှမဟုတ်ဝင်လို့ရတယ်အသေးစားကိုယ်ကလေးမှမမြအဓိကတော့နိုင်ငံခြားဧည့်သည်တွေဆိုတာကနိုင်ငံခြားသားလေးလာသူပဲဖြစ်ဖြစ်ပေါ့အဓိကတော့လေးလာသူပဲနိုင်ငံအမဆုအရင်တော့ကအသေးစားတယောက်ရဲ့အာဘခန့်ကျန်တဲ့ဝင်တဲ့လူအဲ့ဒီပုံကိုယ်ကိုဝူဟန်ဗိုင်းရပ်ကြောင့်မလို့မဝင်ရဆိုပြီးတော့ယာယီတရားဝင်ပိတ်ထားတာ။ဒါပြင်တရုတ်နိုင်ငံရဲ့ပြည်နယ်တစ်ခုနဲ့တစ်ခုကြားဆက်သွယ်သွားလာမှုတွေကတ်တားမြင့်ထားတာကြောင့်တရုတ်နိုင်ငံအတွင်းကိုတင်ပို့နိုင်မှုကတော့ရပ်တန့်လူနီးပါးအနေအထားဖြစ်နေတာပါ။ဒါကြောင့်တရုတ်တင်ပို့တဲ့ပဲတွေဈေးကျဆင်းခဲ့ရတာဖြစ်ပြီးတရုတ်နိုင်ငံကတင်သွင်းတဲ့ပဲအချို့လည်းဈေးမြင့်တက်ခဲ့ပါတယ်။ဒါပြင်ဒေါ်လာဈေးကျတာကြောင့်လည်းဈေးအရနည်းသွားတယ်လို့ရန်ကုန်တိုင်းဒေသကြီးကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းရဲ့ဒူဥပ္ပဒါကပြောပါတယ်။လာလာကတော့ဈေးတွေလည်းစားလို့ရှိတယ်တော့ပဲဈေးတွေက900ခန့်ကျော်ဆယ်အဲ့နေရာမှာအဓိကကျတဲ့အကြောင်းလဲမြန်မာပြည်ငွေလဲတော့ငွေလဲတော့ကလည်းဒီဟိုကဘိုင်းကမတိုင်ခင်နဲ့အခုဟိုကဘိုင်းကဖြစ်ပြီးနောက်ပိုင်းမှာတော့ငွေလဲတော့နေရာဘယ်လိုဖြစ်လဲဆိုတော့ဒီဟာပေါ့နော်ဒီမြန်မာနိုင်ငံမှာအဓိကကတော့ဒီအဖို့ကတရုတ်နိုင်ငံနဲ့အများဆုံးပါအဲကြောင့်တရုတ်နိုင်ငံကိုပြည်စည်းမှာပဲဟိုကိုတွဲကုန်လုံးမရှိဘူးကဒီချိန်မှာတရုတ်ပြည်ကပြောတယ်ကိုပြည်စည်းမှာလို့လည်းပြောတယ်အဲကြောင့်ဝယ်လို့လည်းပြောတယ်အဲကြောင့်ဝယ်လို့ရတဲ့တကူတွေပါတွဲတယ်မန္တလေးပဲဈေးကွက်မှာမြေပဲဆန် S1 ကတပိတ်တာကို2800ကနေ3050ဈေးပေါက်ပါတယ်။အရင်ကတော့3150ထိဈေးရှိခဲ့တာပါ။ပဲရင်ကြီးကတော့လက်ရှိပေါက်ဈေး3တင်းတစ်အိတ်ကို9500ကနေ6000ဈေးရှိပါတယ်။အရင်ကတော့9000ဝန်းကျင်ဈေးရှိခဲ့တာပါ။ပဲဒီစိန်ကတော့ဇန်နဝါရီလပိုင်းက3တင်းတစ်အိတ်ကိုရန်ကုန်ပေါက်ဈေး13500လောက်ရှိပြီးလက်ရှိမှာတော့အရင်ထက်8000လောက်ဈေးကျသွားခဲ့ပါတယ်။ကျွန်မဆိုချစ်ချစ်ပိုင်းမှာ